အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ကတော့ပထမဆုံးအပိုင်းအနေနဲ့ပေါ့နော်ဒီဘဝတတဟိုအတုံးဝင်မိအရာများရဲ့ပထမဆုံးအပိုင်းအနေနဲ့ကျွန်တော်စီမံခန့်ခွဲမှုကိုကျွန်တော်စပြောမှာပါကျွန်တော်ရှေ့ကမိတ်ဆက်အပိုင်းမှာပြောခဲ့သလိုပါပဲဒီဘက်မှာဆိုရင်ကျွန်တော်ကဒီစီမံခန့်ခွဲမှုဆိုတာနဲ့ပတ်သက်ပြီးတော့အဓိကပြောမှာပါအဲ့တော့ပထမဆုံးကျွန်တော်ပြောနေတာစီမံခန့်ခွဲမှုဆိုတာဘာလဲပေါ့အဲ့တော့ဆောင်းအုပ်တွေမှာတော့ရေးကြအများကြီးရှိပါတယ်တချို့အပိုင်းတွေမှာဆိုလို့တချို့ဆောင်းအုပ်တွေမှာဆိုလို့ရင်တော့ဒီလုံဆောင်မှုနဲ့ပတ်သက်ပြီးတော့ဥစားပေးပြီးစီမံခန့်ခွဲမှုကိုပြောရရှိတယ်တခြားကြတော့လေရလနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲမှုကိုဥစားပြီးတော့အဓိပ္ပာယ်ဖွင့်ဆိုပြီးတော့ပြောရရှိရဲအဲ့တော့ကျွန်တော်အနေနဲ့တော့ဒီမှာကစာအုပ်ထဲအမျိုးမဟုတ်ဘဲနဲ့ရေဘူးကသဘောအနေနဲ့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်အဲ့တော့စီမံခန့်ခွဲမှုဆိုတာကတော့မပြောရလုံဆောင်မှုတစ်ခုဒီမှာလုပ်ငန်းတစ်ခုကိုလုပ်တာမဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရာထက်တစ်ခုကိုရဖို့အတွက်ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လည်းတစ်ခုခုကိုစောင့်ရတဲ့အခါမှာဆိုလို့ရှိရင်ထိရောက်မှုရှိဖို့အကုန်ကြအနည်းဆုံးလောအားအနည်းဆုံးနဲ့ထိရောက်မှုရှိဖို့အတွက်ကိုဘယ်လိုမျိုးဆောင်ရွက်ကြမလဲဘလို့စီစဉ်ကြမလဲဘလို့အကောင့်ထဲပေါ်ပြီးတော့မှရလက်ဘလို့ထောက်အောင်လုပ်ကြမလဲဆိုပြီးတော့လောက်ဆောင်တဲ့ဒီဖြစ်စဉ်တစ်ခုလုံးကိုကျွန်တော်ကစီမံခန့်ခွဲမှုလို့ခေါ်တာပါအဲ့တော့အဲ့လိုပြောရဲခါမှာကိုပြောရဲသူပေါ်မူတည်ပြီးတော့မှစီမံခန့်ခွဲမှုကိုယူဆဖို့နေအများကြီးကွာပါတယ်အဲ့တော့ကျွန်တော်ကတော့ခုနပြောလို့ပဲပေါ့လူတယောက်ရဲ့ဘဝတစ်လျှောက်ကိုကြည့်မယ်ဆိုလို့ရှိရင်ရေဘူးဟာအားဖြင့်စီမံခန့်ခွဲမှုဘလို့အသုံးချလို့ရမလဲဆိုရဲရှေ့ဟာရှုထောင့်ဘက်ကကြည့်မှဖြစ်တဲ့ကြောင့်မဟုတ်လို့ကျွန်တော်ကတော့ရှိကအပိုင်းမှာပြောလို့ပဲဒီအကြောင်းအရာ၃ခုကိုအချိန်ခံပြီးတော့ကျွန်တော်စီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်အဲ့တော့အားလေးကိုကျွန်တော်ပြန်ပြောရမှာဆိုရင်ပထမတစ်ခုကတော့ကိုယ့်ဘဝရဲ့ဦးစားပေးရမယ့်အရာတွေကိုဘယ်လိုစီမံခန့်ခွဲမလဲဆိုပြီးတော့ကျွန်တော်ပြောသားဖို့ရှိပါတယ်နောက်တစ်ခုကတော့ကိုယ့်မှာရှိတဲ့အရင်းအမြစ်တွေပေါ့အဓိကကတော့အချိန်ရံငွေရပါနောက်တစ်ခုကတော့ကိုယ့်ရဲ့ကျွမ်းကျင်မှုတွေအတွေ့အကြုံတွေပေါ့ဒါတွေကိုဘယ်လိုစီမံခန့်ခွဲမလဲဆိုပြီးတော့ပြောချင်ပါတယ်နောက်ဆုံးတစ်ခုကတော့မိမိဘာပဲလုပ်တဲ့အခါမှာဆိုလို့ရှိရင်ထိရောက်မှုအရှိဆုံးဖြစ်လာဖို့အတွက်စီမံခန့်ခွဲမှုဆိုတဲ့သဘောသဘာဝကိုဘယ်လိုအသုံးချမလဲဆိုတာကိုကျွန်တော်ပြောချင်ပါသေးတယ်။အဲ့လိုပြောတဲ့အခါမှာလည်းကျွန်တော်ဟိုအရှိကကိုယ်ကိုယ်သိမြင့်ရင်မှာပြောခဲ့တဲ့လိုမျိုးပါပဲ။ကျွန်တော်ကဒီစာသဘောမျိုးကျွန်တော်မပြောချင်ဘူး။ပြီးတော့နားထောင်ကနားလည်ရခက်ခဲတဲ့အကြောင်းအရာမျိုးတွေနဲ့ကျွန်တော်မပြောချင်ဘူး။ဘယ်သူပဲဖြစ်နားထောင်လည်းရှိရင်လောလောကူကူနဲ့နားလည်တိုင်းသဘောမျိုးပြောရင်တော့တိတ်ပြီးတော့ခက်ခဲတဲ့စကားလုံးတွေမပိုင်တဲ့သဘောမျိုးပဲကျွန်တော်ပြောသားဖို့ရှိပါသေးတယ်။အဲ့တော့ဘာပဲဖြစ်ဖြစ်နားထောင်ကအစီအမံလို့လည်းတော့လင်းပါလေ။အဲ့တော့ပထမဆုံးအပိုင်းကိုကျွန်တော်ဒီမှာစပြောရအောင်ပထမဆုံးကတော့ကျွန်တော်ခုနကပြောလို့ပဲကိုယ့်ဘဝရဲ့ဦးစားပေးရမယ့်အရာတွေကိုစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးကျွန်တော်ပြောချင်ပါတယ်အဲ့တော့နံပါတ်၁ကတော့ဘာကြောင့်လိုသလဲပေါ့ဘာကြောင့်မလို့ကိုယ့်ဘဝရဲ့ဦးစားပေးရမယ့်အရာတွေကိုစီမံခန့်ခွဲမှုလိုသလဲဆိုတော့ဟာကိုကျွန်တော်ကသိဖို့လိုလာတယ်အဲ့တော့ဘဝမှာကျွန်တော်ကြည့်မယ်ဆိုတော့လူတယောက်ဖြစ်လာပြီဆိုရင်ကိုယ်နဲ့ပတ်သက်ဖြစ်နေရအများရှိတယ်တချို့အရာကိုယ်ဖြစ်ခြင်းလို့ဖြစ်နေရရှိတယ်တချို့အရာသူ့အတူကိုဖြစ်ခြင်းလို့ဖြစ်နေတာရှိတယ်တချို့အကြောကိုကိုတရားအောက်ကနေပြီးတော့ဖြစ်စေခြင်းလို့ဆိုပြီးတော့ဖြစ်နေတာရှိတယ်ဖြစ်နေရတယ်လုပ်နေရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြောလို့ပေါ့ဖြစ်ခြင်းတာလားဖြစ်တင်တာလားဖြစ်နေတာလားဆိုရဲအကြောင်းအရာဟို၃ခုရှိပါတယ်ကျွန်တော်တို့ဘာပဲဖြစ်ဘာပဲဖြစ်တဲ့ဟာအကုန်ကြည့်မှာဆိုလို့ရှင်အဲ့တော့ကျွန်တော်တို့ကတချို့အကြောကိုဖြစ်ခြင်းတာကိုဦးစားပေးရလို့ရှိတယ်တချို့ကဖြစ်တင်တာကိုဦးစားပေးရလို့ရှိတယ်ချို့ကြောလည်းကိုဘာပဲဖြစ်ဖြစ်ဟိုလောကကြီးကကိုပစ်ချသမျှဟိုဖြစ်နေတဲ့အတိုင်းပဲတွားလိုက်မယ်ဆိုပြီးတော့ကျွန်တော်တွားနေရတယ်ရှိပါတယ်အဲ့တော့ကျွန်တော်အမြင်အရဆိုရင်တော့အဲ့ဒါအဲ့၃ခုကိုကျွန်တော်တို့ကတေချာသိအောင်လုပ်ပြီးတော့ကိုဘာကိုဦးစားပေးချင်တယ်လဲဆိုတာကိုသိဖို့လိုရလို့ယူဆပါတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ကံကောင်းရင်တော့လည်းကောင်းမှာဖြစ်မှာပေါ့ကဲလို့အချောင်းတစ်ခုမတက်ဆိုင်ဘူးဆိုလို့ရှိရင်ကိုမဖြစ်ချင်တဲ့ဟာတွေဖြစ်သွားရင်ဘယ်လိုလုပ်မလဲဥပမာဖြစ်နေတဲ့ဟာတွေကိုမကျင်တတ်လို့ကိုမှခဏခဏစိတ်ဆင်းရဲရတယ်ဒုက္ခရောက်ရတယ်ဆိုတာမျိုးဖြစ်ရင်ဘယ်လိုလုပ်မလဲပေါ့နော်အဲ့လိုမျိုးဟာမဖြစ်ဖ ೇನೆ ဥမာဘဝကိုပြောလို့ရှိရင်လည်းအနည်းဆုံးအဆင့်တန်းတစ်ခုအထိအောင်မြင်အောင်ရှောက်လန်းလို့ရဟိုင်မှုအတွက်ကိုကျွန်တော်တို့ခုနကပြောလို့ပဲပေါ့နော်ကိုယ့်ဘဝရဲ့ဦးစားပေးရမယ့်အရာတွေကိုကျွန်တော်တို့ကစီမံခန့်ခွဲဖို့လိုလာတယ်အဲ့တော့ဒါကတော့ကျွန်တော်ရဲ့အဓိကဘာကြောင့်မို့လိုလဲဆိုရဲအကြောင်းအချက်ပေါ့နောက်ကကျတော့ဘယ်လိုလုပ်ကြမှာလဲလုပ်တဲ့အခါမှာဆိုရင်ကျွန်တော်တို့ကအဆင့်ညအများကြီးရှိပါတယ်ပထမတစ်ခုကတော့ကိုဘာဖြစ်နေဆိုတာကျွန်တော်သိဖို့လိုတယ်ကျွန်တော်အများကြီးခဏပြောခဲ့ပါတယ်ကိုဘာဖြစ်နေဆိုတာကိုအများကြီးသိအောင်ကြိုးစားပါတယ်ကျွန်တော်ပြောခဲ့တာရှိပါတယ်အဲ့တော့လက်ရှိကိုဘာဖြစ်နေတယ်လဲပေါ့ဘာလို့ဆိုကိုများသောအားဖြင့်လူရဲ့ဆန္ဒကကိုလက်ရှိဖြစ်နေရဲ့အနေအထားတစ်ခုကနေပြီးတော့ပိုကောင်းနေတဲ့အခြေအကျတစ်ခုရောက်ဖို့အတွက်ကျွန်တော်ကစူးစမ်းနေကြတာလူတိုင်းကအဲ့တော့လက်ရှိကိုဘာဖြစ်နေဆိုတာကိုသိဖို့လိုလာတယ်ကိုဖြစ်နေရဲ့ဟာကကိုဖြစ်ခြင်းတဲ့အတိုင်းဖြစ်နေသလားဒါမှမဟုတ်လဲသူ့အတူဖြစ်ခြင်းတဲ့အတိုင်းကိုဖြစ်နေပြီးတော့ကိုဘာမှလုံးလုံးမရတဲ့အခြေအနေမျိုးလားဒါမှမဟုတ်လဲတရားကနေပြီးတော့ကိုယ်ဖြစ်စေခြင်းတဲ့အတိုင်းကိုကိုကကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်ရှောက်လန်းနေရသလားဆိုရဲပုံစံမျိုးတစ်ခုကိုကျွန်တော်ကနေပြီးအရင်ဆုံး
တိအောင်ကြိုးစားရမယ်ဒါပထမအဆင့်ပေါ့ကြလို့အဲ့ဒါတိပြီးဥမာဟိုတာတိပြီးဆိုတော့ဒီခုကဘာလဲဆိုတော့အဲ့ဒီလက်ရှိဖြစ်နေတဲ့အခြေအားတစ်ခုကိုကိုယ်အနေနဲ့ဘယ်လောက်ထိကျေညက်သလဲဆိုတာကိုကျွန်တော်သိဖို့လိုလာတယ်ဥမာလက်ရှိဖြစ်နေတဲ့ဟာဒီဥမာကိုယ်ဖြစ်နေတဲ့အတိုင်းမဖြစ်ပေမဲ့တရှိရှိနေတဲ့အနေထားမှာပဲကိုကပြောရင်ပြောနေမယ်။ဒါမှမဟုတ်လေကိုဖြစ်နေတဲ့အရောဖြစ်နေပါရဲ့။ဒါပေမဲ့အကြောင်းတစ်ခုကြောင့်မဟုတ်လို့ကိုကမကျင့်ကြဘူးစိတ်ဆင်းရဲကြောင်ဖြစ်ကောင်းဖြစ်မယ်။အဲ့တော့အဲ့ဒါကြီးကိုကျွန်တော်ပြန်စဉ်းစားဖို့လိုလာတယ်။ဘာကြီးဖြစ်နေသလဲ။ပြီးလို့ရှိရင်အဲ့ဖြစ်နေတဲ့ပုံမှာကိုဘယ်လိုမျိုးခံစားမှုရှိသလဲ။ပျော်လားကျေနပ်သလားမကျင့်ကြဘူးလားဝမ်းနည်းနေသလားပေါ့။အဲ့တော့အဲ့နှစ်ခုပေါ်မူတည်ပြီးတော့မှကျွန်တော်တို့ကအဲ့ဒါဆိုရင်လက်ရှိရှိနေတဲ့အခြေအနေကြီးပြီးတော့ပိုကောင်းအောင်ပိုကောင်းအောင်ဆွဲနေရမှာကျွန်တော်ကအခြေအနေအများကြီးရှိတယ်။ကိုရဲ့ဘဝအခြေဥမာကိုလူနေမှုစနစ်ပုံမြင်လာအောင်ဖြစ်ရင်ဖြစ်မယ်။ကိုယ့်ရဲ့ဝင်ငွေပို့တိုးအောင်ဖြစ်ရင်ဖြစ်မယ်။ဒါမှမဟုတ်ကိုပို့စိတ်ချမ်းသာလာမှုဖြစ်ရင်ဖြစ်မယ်။ဒါမှမဟုတ်ကိုပို့အတိမတ်ပြုခံရမှုဖြစ်ရင်ဖြစ်မယ်။ဒါမှမဟုတ်ဖြစ်လာမှုပို့ကောင်းလာမှုအတွက်ကိုကိုဒီဘာကိုဦးစားပေးလုပ်ရမလဲ။ဘာကိုအရင်လုပ်ရမလဲ။ဆိုတော့ကျွန်တော်ရွေးရတော့မယ်။အဲ့တော့အဓိကကတော့ကျွန်တော်မြင်တာကတော့နှစ်ပိုင်းပေါ့နော်။ပထမတစ်ပိုင်းအရေးကြီးတာကကျွန်တော်အမြင်အရတော့အရေးကြီးဆုံးဆိုလို့ရင်တော့ကိုယ့်ရဲ့စိတ်ချမ်းသာမှုကအရေးကြီးဆုံးပါပဲ။အားလုံးနဲ့မှာ။ပထမအဲ့တော့ကိုဘာလုပ်ရင်ကိုစိတ်ချမ်းသာမလဲ။ဆိုတော့ကိုအရင်ကြည့်ဖို့လိုတယ်ပြီးတော့နောက်တစ်ဆင့်ကပါလဲဆိုတော့အဲ့ဒါလုံးလိုက်ချင်းအပြင်ကိုဘဝကိုဘယ်တော့ထိတိုးတက်သွားစေနိုင်တယ်လဲဆိုတော့ကျွန်တော်ကြည့်ရမယ်စိတ်ကြောချမ်းသာပါရဲ့တရှိချင်းချင်းပို့ပြီးတော့ဆုတ်ရွတ်သွားမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးလှုပ်ဆောင်မှုမျိုးကိုကိုယ်နဲ့ဦးစားပေးပြီးလုပ်စဉ်ရိုးရိုးအတွက်ကိုမစဉ်းစားသင့်ဘူးစိတ်ကြောချမ်းသာမယ်တရှိချင်းချင်းစိတ်ကြောပို့ချမ်းသာသွားမယ်တရှိချင်းချင်းအတိုင်းမဆက်သွားမယ်ဆိုရင်တော့မှဒါစီကျွန်တော်ရွေးချယ်လို့ရတဲ့ဦးစားပေးပြီးခုဖြစ်လာနိုင်တယ်ကိုယ်လည်းပို့ပြီးတဲ့စိတ်ချမ်းသာမယ်ကိုချင်းနဲ့ပို့ပြီးတိုးတက်လာမယ်ဆိုရင်တော့ဒါအကောင်းဆုံးချင်းတစ်ခုပဲဒါမှမဟုတ်ကျွန်တော်ဦးစားပေးပြီးလုပ်ရမှာပါအဲ့တော့အဲ့လိုလုပ်တဲ့အခါမှာကျွန်တော်တို့လူတွေပေါ့နော်အဓိကတွေ့ရတဲ့အဓိကခက်ခဲတာကဘာလဲဆိုတော့ကိုယ့်စိတ်ကိုယ်ကိုမထိနိုင်တာများပဲကိုဖြစ်ချင်းတဲ့အတိုင်းဥမာအဖြစ်ကိုခဏတည်ငါပျော်ရွှင်မှုအတွက်ဒါမှမဟုတ်လေခဏတာစိတ်ချမ်းသာဖို့အတွက်ကိုဟိုတော့တိကျမစမ်းမထုတ်ကြရည်များတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကမျိုးဂယုဆိုင်ဖို့လိုလာတယ်ခုနပြောလို့ပေါ့ကျွန်တော်တို့ကကိုချင်းကိုတင်းအောင်လုပ်မယ်ကိုဘာလုပ်မလဲဆိုတာကျွန်တော်စဉ်းစားမယ်လမ်းကြောင်းပေါ်သွားပြီဒါပေမဲ့အဲလမ်းကြောင်းပေါ်သွားတဲ့လမ်းကြောင်းတကယ်လျှောက်တဲ့ဆိုရဲဂျားမှာအခက်ခဲရင်အများကြီးရှိတယ်အဓိကအခက်ခဲကတော့ကျွန်တော်ခုနကပြောရတဲ့အတိုင်းပဲကိုကိုကိုမထိနိုင်တာအဲ့တော့ကိုကိုကိုထိမို့တော့ကျွန်တော်ကလောရနီးတဲ့နေအများကြီးရှိပါသေးဥမာအားဖြင့်ဟိုကိုကိုကိုဥမာစနစ်တရားတစ်ခုဖြစ်ဖို့အတွက်စနစ်တစ်ခုကိုဥမာဟိုမတချို့ဆိုလို့ရှိရင်အချိန်စရာဆွဲမလုပ်တဲ့ဟာမျိုးတို့ချို့ဆိုလို့ရှိရင်ကိုကိုတိုက်တွန်းနိုင်မယ့်လူတယောက်ကိုကိုနဲ့မှအမြဲဟိုအပိစကားပြောဖို့အတွက်ကိုဟိုအခုရင်ကြောင်းတာမျိုးဘာလို့ဆိုရဲနီးတဲ့မျိုးတွေနဲ့ကျွန်တော်တို့ကနေပြီးတော့ဟိုပေါ့ကိုလည်းကြောင်းတက်အောင်လုပ်ပေးမယ်အရာတွေကိုကျွန်တော်ရှားရတာရှိတယ်။နောက်တစ်ခုကျတော့ဥမာကိုစိတ်ကိုကိုထိနိုင်မယ်နည်းလမ်းတွေပေါ့ဥမာစိတ်နဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေကိုကျွန်တော်တို့လုပ်လို့ရတဲ့ဟာမျိုးတွေလည်းရှိတယ်။အဲ့တော့ကိုဘာနဲ့တွားမလဲပေါ့အဓိကကတော့လမ်းကြောင်းအောင်တက်အောင်လုပ်မယ်ပြီးလို့ရှိရင်အဲ့လမ်းကြောင်းကိုဘယ်လိုလျှောက်မလဲလျှောက်တဲ့အခါမှာဆိုလို့ရှိရင်ဘေးကိုမယိုင်မင်းနဲ့တက်တက်မမက်လျှောက်သွားနိုင်မှုတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတဲ့လမ်းကြောင်းတွေကိုကိုနေရှားရမှာပါဒါကတော့လူတဦးချင်းကကိုနဲ့တင်တိုင်းတင်တော်တဲ့နီးလမ်းကိုပဲရှားပါပါကျွန်တော်အမြဲပြောပါတယ်သူများကြီးကိုဘယ်တော့ခါမှလိုက်ပြီးတော့တူလို့ဖို့မစဉ်းစားပါနဲ့လူချောင်းချောက်ဆောဘယ်တော့မှမတူပါဘူးကိုနဲ့ကြိုက်မဲ့နီးကိုနဲ့တင်တော်မဲ့နီးကိုပဲအမြဲစဉ်းစားပြီးတော့လှုပ်ဆောင်အောင်ပါပါအဲ့တော့ဒါကတော့ကျွန်တော်အနေနဲ့ခွင့်ပြုပြောရဲ့ဒီစီမံခံမှုကိုဘွားအတွက်အရေးကြီးတဲ့စီမံခံမှုဆိုတဲ့အထက်မှပထမဆုံးအရေးဆုံးဖြစ်တဲ့ဘယ်ဟာကိုဘယ်လိုကိုဘွားရဲ့ဘယ်ဟာကြီးအရေးကြီးလဲဆိုတာကိုတိဖို့ဘယ်လိုစီမံခန့်ခွဲရမလဲဆိုတော့အကြောင်းအရာကိုကျွန်တော်ပြောသွားပါပါ။ဘာဖြစ်လို့လဲဆိုတော့ဒီအကြောင်းအရာကိုတိမှကျွန်တော်နောက်ဆက်ပြောမယ်။အရင်းအမြစ်တွေကိုစီမံခန့်ခွဲတဲ့အပိုင်းရယ်လောဆောက်မှုတွေကိုဘယ်လိုထိအောင်ကျွန်တော်ဆောင်ရွက်မလဲဆိုတဲ့အပိုင်းဒီမှာတွားပြီးတော့တက်ရောက်မှုဆက်ဆက်မှုရှိနေတာဖြစ်လို့ပါ။အဲ့တော့ဒီနေ့ကျွန်တော်အနေနဲ့ပြောနေတဲ့အကြောင်းအရာကတော့ဒီလောက်ပါပဲ။ကျွန်တော်နောက်အပိုင်းမှာတော့ကျွန်တော်ခွင့်ပြုပြောတဲ့ channel အပိုင်းကိုဆက်ဆက်ပြောသွားဖို့ရှိပါတယ်။အဲ့တော့ကျွန်တော်ဒီနေ့အကြောင်းအရာမှာပြီးခင်မှာကျွန်တော်အခုဆိုလို့ရှိရင်ကျွန်တော်ဒီဘဝတတာတုံးဝင်မိအရာများဆိုပြီးကျွန်တော်စပြီးတော့ဟိုပထမဆုံးအနေနဲ့စပြောခဲ့တာရှိပါသေးတယ်။အဲ့တော့နောက်ပိုင်းကျွန်တော်ပြောရဲ့အခါမှာဆိုလို့ရှိရင်လည်းဥမာအဖြစ်ကျွန်တော်ကိုပြောသိနေတဲ့အကြောင်းအရာရှိလို့ရှိရင်ကျွန်တော်ကိုလိုဆက်သွယ်ပြီးတော့ကျွန်တော်တို့ပြောချပေးလို့ရတယ်ဥမာနှမ်းပြီးတော့ပေါ့နော်ဥမာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပေးပါဒါလေးသိချင်လို့ဟိုဘယ်လိုမျိုးကျွန်တော်ထင်မြင်ဆရာရှိတယ်လဲဆိုတော့သိချင်လို့ပြောပေးပါဆိုပြီးတော့ကျွန်တော်ကိုနှမ်းပြီးတော့တောင်းဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့စူးစမ်းပြီးတော့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဟိုဒီကျွန်တော်တင်းတာပေါ့เนาะပြန်လည်းမျှဝေသွားဖို့ရှိပါတယ်တော့ဒီအပိုင်းရဲ့နောက်ဆုံးမှာဆိုလို့ရှိရင်တော့ကျွန်တော်ဆက်သွယ်ရမယ်ဥမာဖုန်းနံပါတ်အီးမေးလ်နဲ့ကျွန်တော်ရဲ့ Facebook account တွေကိုကျွန်တော်ဟိုပြသွားပေးပါမယ်ဘယ်နည်းနဲ့ဖြစ်ဖြစ်ကျွန်တော်ဟိုအဆင်ပြေလို့ဆက်သွယ်ရပါတယ်လို့ကျွန်တော်လည်းပြောချင်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ပြောကြားတဲ့အကြောင်းအရာလေးကိုကြည့်ချူနားအောင်ပေးရသေးတယ်အားလုံးကိုကျမ်းမာဆက်ချမ်းသာရှိကြပါစေ